ပိုလန်နိုင်ငံဝါဆောမြို့မှာအစိုးရစန့်ကျင်ဆန္ဒပြမှုတစ်ခုပေါ်ထွက်လာခဲ့ပြီးဖွဲ့စည်းပုံအခြေခံဥပဒေတရားစီရင်ရေးလွတ်လပ်မှုနဲ့တရားဥပဒေစိုးမိုးရေးတို့ကိုကာကွယ်ဖို့တောင်းဆိုခဲ့ကြပါတယ်။အထူးတရားလွတ်တော်ရုံးချုပ်ရှေ့မှာထောင်နဲ့ချီတဲ့ဆန္ဒပြသူတွေစုဝေးခဲ့ပြီးတရားရုံးတွေကိုလွတ်လပ်ခွင့်ပေးဖို့နဲ့အာဏာရှင်စနစ်ကျဆုံးပါစေလို့ကြွေးကြော်တောင်းဆိုခဲ့ပါတယ်။အထူးတရားရုံးတော်တရားသူကြီးယာရုကနေနှုတ်ထွက်ဖို့သမရကနေဖိအားပေးမှုကြောင့်နှုတ်ထွက်သွားပြီးတဲ့နောက်မှာတော့အခုလိုဆန္ဒပြမှုတွေပေါ်ထွက်လာတာဖြစ်ပါတယ်Jednoznacznie z treścią przepisów tej ustawy w przypadku takich sędziów, którzy nie złożyli oświadczenia. Ubdi ya soyen tia tuji chotwe ha nautwa khwen twa tamara si tin pya khwen taung ni sia ma lo ba au. Poman lou thong lou ni rue tai nautwa twa lo le ya ba de. Aku ha ga tamara si tin pya ya de so da ga ngain sa yu ya me atat ko yauk ni be me le tat tan to chin yin tamara si tin pya phu lo ba de.Które nie podjęły żadnej aktywności, nie złożyły oświadczenia w trybie przewidzianym ustawą. သမနာယုံချံပေးပြောတာကတော့တရားသူကြီးချုပ်ရဲ့ငြိမ်းစားယူမှုဟာဥပဒေအတိုင်းပါပဲလို့ဆိုပါရယ်။တရားသူကြီးချုပ်ဟာအသက်65နှစ်ပြည့်တဲ့အခါယာရုကနေစင်းပေးရတာဖွဲ့စည်းပုံမှာပါတဲ့အတိုင်းပါပဲလို့ပြောပါရယ်။အစိုးရကတော့သူတို့တွေအနေနဲ့တရားစီရင်ရေးမှန်တိုင်းလွတ်လပ်စေဖို့ကြိုးစားနေပြီးဘာတစ်ခုမှဖွဲ့စည်းပုံကိုချုပ်ဖောက်တာမရှိဘူးလို့ဆိုပါရယ်။